နောက်ထပ်တင်ဆက်ပေးမယ့်အကြောင်းအရာတစ်ခုကတော့လော်ကောဥယျာဉ်ကတရိတ်ဆန်နေအစာကင်းဟစနစ်ပြက်လာတဲ့အတွက်ပြင်ပအစာအစာကျွေးမွေးမှုဒါတွေကိုစမတ်ဆောင်ရွက်နေတယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့လော်ကောဥယျာဉ်အတွင်းကတရိတ်ဆန်တွေရဲ့အစာအစာကင်းဟစနစ်ပုံစံတွေပျက်စီးလာတဲ့အတွက်ဒီလာရောက်လဲပတ်တဲ့လူတွေပေါ့နော်သူတို့အနေနဲ့ပြင်ပအစာအစာတွေယူဆောင်ကျွေးမွေးတာတွေဒါတွေကိုစနစ်တကျရှိဖို့စမတ်ထားပါတယ်ဆိုပြီးတရိတ်ဆန်ထိမ့်သိမ်းရေးတာဝန်ခံကနေပြောထားတာဖြစ်ပါတယ်ဟုတ်ပါတယ်အခုလိုမျိုးဒါလော်ကားသဘာဝဥယျင်ကိုလာရောက်လည်ပတ်တဲ့သူတွေဟာဆိုရင်ဥယျင်အတွင်းမှာပဲသဘာဝအတိုင်းမွေးမြူထားတဲ့တရိတ်ဆန်တွေဒါစားသုံးဖို့မသင့်တဲ့ပြင်မအစားအစာတွေကျွေးမွေးကြတဲ့အတွက်တရိတ်ဆန်တွေရဲ့အစားအသောက်ဒီပေါ့နော်အစားအသောက်မှုကေဟာစနစ်ပြက်လာတယ်ဆိုပြီးတော့ဥယျင်တရိတ်ဆန်ထိမ့်သိမ်းရေးတာဝန်ခံတွေနဲ့ကပြောကြားထားခဲ့တာပါအခုဆိုရင်လည်းဥယျင်အတွင်းကမြောက်တွေဟာဆိုရင်တောအတွင်းမှာရှာဖွေစားသောက်တဲ့အလေးထပြက်ကွယ်နေပြီဆိုပြီးတော့လည်းသူ့အနေနဲ့ကပြောကြားထားခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်လောက်ကဥယျင်တွင်မှာရှိတဲ့တောရန်တရိတ်ဆန်တွေကိုခန္ဓာကိုယ်အလေးချိန်နဲ့ကိုက်ညီမဲ့အာဟာရအစားအသောက်ပုံစံပေါ့နော်မျိုးစုံ15မျိုးလောက်ကိုကျွေးမွေးနေတာဖြစ်ပြီးတလောက်ကိုဆိုရင်ဒါတွေကျွေးမွေးဖို့အတွက်ကုန်ကျငွေအနေနဲ့ဆိုရင်တော့350ဝန်းကျင်လောက်ကုန်ကျပါတယ်ဆိုပြီးတော့လည်းတရိတ်ဆန်ထိမ့်သိမ်းရေးတာဝန်ခံကနေပြောထားပါသေးတယ်ဟုတ်ပါတယ်ဒါဒီပြင်ကိုပဲဒီဥယျင်အတွင်းကတရိတ်ဆန်တွေကိုကျွေးမွေးဖို့အတွက်ဥယျင်အတွင်းကဒီပေါ့နော်ဥယျင်အတွင်းမှာဖွင့်လှစ်ထားတဲ့တရိတ်ဆန်အစားဆိုင်တွေဖွင့်လှစ်ထားပေမဲ့လည်းတချို့ကဆိုလို့ရှိရင်ဥယျင်အတွင်းကအစာရောင်းဆိုင်တွေမှာဝယ်ယူကျွေးမွေးပေမဲ့လည်းတချို့နေရာဆိုရင်တော့ဒါပြင်မကနေဝယ်ယူလာတဲ့အစာတွေကိုကျွေးမွေးကြတယ်ဆိုပြီးတော့သိရတယ်လက်ရှိမှာဆိုရင်လည်းဒါလှော်ကားသဘာဝဥယျင်ကို True Company ကနေပြီးတော့ဒါ15နှစ်စီမံကိန်းနဲ့လောက်ကင်နေရာဖြစ်ပြီးတော့ဥယျင်အတွင်းမှာဆိုရင်တရိတ်ဆန်မျိုးစိတ်ပေါင်းက406ထိရှိတယ်ဆိုပြီးတော့သိရှိရပါတယ်ရှင့်ဟုတ်ကဲ့ပါဒါကတော့ရန်ကုန်လှော်ကားဥယျာဉ်ကတရိတ်ဆန်တွေကိုတရိတ်ဆန်တွေပေါ့နော်ဒီလာရောက်လဲပတ်တဲ့လူတွေကလည်းသူတို့ကပါလာတဲ့မုန်တွေလွယ်လွယ်ကူကူကျွေးကြတယ်ပေါ့နော်ဒီလိုကျွေးကြတဲ့အတွက်တရိတ်ဆန်တွေရဲ့အစာကင်းဟစနစ်တွေကပျက်စီးသွားတဲ့အတွက်ဒီလိုမျိုးအပြင်အစာတွေကျွေးမွေးမှုတွေကိုစက်မှတ်တယ်ဆိုတော့အကြောင်းအရာတွေပဲဖြစ်ပါတယ်ဟုတ်ပါတယ်မဒီမှာဆိုရင်ဒီပေါ့နော်ဒီဥယျာဉ်တွေမှာရှယ်မြောက်တွေပေါ့သူတို့ဆိုလို့ရှိရင်ဒါသူတို့ကသူတို့ကမှဒါရှာမစားတော့ဘူးပေါ့နော်ဒါသူတို့ဒီဥယျာဉ်တွေကိုလာတဲ့ဒါပြည်သူတွေရဲ့ဒါကျွေးရအောင်ပဲစောင့်နေအချိန်မျိုးရှိတယ်ဟုတ်တယ်ဒီတောထဲမှာနေတဲ့တရိတ်ဆန်တွေနဲ့မတူတော့ဘူးအိမ်မွေးတရိတ်ဆန်တွေလိုဖြစ်သွားတယ်ဟုတ်ပါတယ်ဟုတ်ကဲ့ပါရှင့်